သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar 2019မှာအကောင်းဆုံးရုပ်ရှင်ဆန်ညွှန်းစုအတွက်စကားတင်ဆင်းဝင်တဲ့လူတွေကတော့တရာဆော်ဒီဇက်ကားနဲ့မောင်တူရရံပတ်ထဲရဒါဇက်ကားနဲ့ဝိုင်းနေဝင်အိတ်တန်းတဲ့ဇက်ကားနဲ့အစာရေးဆရာလင်ကာရီကျော်နဲ့ထာဝရအမိဇက်ကားအတွက်မုန်းနီလွင်တို့ဖြစ်ကြပါရဲ့ရှင်။နေဝင်အိတ်တန်းတဲ့ဇက်ကားရဲ့ဇလန်းရေးသူလည်းဖြစ်ဇန်ညွန့်ကိုလည်းကိုရန်ရေးသားခဲ့တဲ့အစာရေးဆရာလင်ကာရီကျော်ရဲ့ဖန်တီးမှုတွေအကြောင်းကိုလည်းရှုစားလည်ပါအောင်ရှင်။ကြဘူးထင်တယ်လေဆရာကိုစိတ်ဝင်စားရင်တော့အဲ့မိကလေးကမေသူ့မြောက်မှာမဟုတ်ဘူးဒီကလည်းဇာညင်းကိုကိုယ်တိုင်ရေးပြတယ်ဆိုတာကဆရာမလောကနောက်ခံဖြစ်နေတဲ့အခါကျတော့ဆရာဝင်တယောက်ရေးတာပို့ပြီးတင်တော်မယ်ထင်လို့ဆိုပြီးတော့ထုတ်လို့တဲ့မန်တွေကကျွန်တော်အကူညီတောင်းလို့ရေးပြတာပါကျွန်တော်ဒီလောက်ကျွမ်းကျင်သူလည်းမဟုတ်နော်ပြီးတော့တခြားဇာညင်းဇာညင်းရေးဆရာဆိုင်ကျွန်တော်မှာ drawback ရှိပါတယ်စာညွှန်းရေးဆရာဆိုတာရုပ်ရှင်ရိုက်တဲ့ဖွင့်နဲ့လိုက်ပြီးတော့လိုအပ်တယ်လို့အချက်ဆိုရပါလေကျွန်တော်ရေးတဲ့အခါကျတော့ writer wine ခင်ဗျာလဲเนาะသူတခုကျွန်တော်နဲ့ညှိကြတိုင်းစာညွှန်းကိုကျွန်တော်စီပြန်ပို့ပါတယ်ကျွန်တော်ပြန်ရေးပြီးအောင်ပြန်ဆောင်ရတယ်ပြန်အဲ့မှာအချိန်သူတော်ဖက်ပါတယ်เนาะအဲ့တော့ကျွန်တော်ကဟိုဝန်ထမ်းဆရာဝန်တယောက်အနေနဲ့စာညွှန်းရေးတဲ့လုပ်ကို part time လုပ်ခဲ့ရတာဖြစ်တဲ့အတွက်ကြောင့်ဟိုအားလုံး wine ထင်ပေးတာပဲကျေးဇူးတင်မှာပါပြီပေါ့နော်တကယ်ရသွားဖို့ကြီးထီတော့လဲမညှော်လင်းရဲပါဘူးလို့ပဲပြောရမှာဝိထုမရှိဘဲနဲ့ရုပ်ရှင်ကောင်းတွေထွက်မလာတာတော့လည်းမဟုတ်ဘူးထွက်ခဲ့ဘူးတယ်သို့တော်လည်းနော်ရှိပြီးသားဝိထုတွေရမှာနော်ကောင်းတာလေးကိုရွေးပြီးရုပ်ရှင်ရိုက်ရတာပို့ပြီးစိတ်ကြွေချက်ပင်ရလေအဲ့တော့ဝိထုကောင်းတွေရုပ်ရှင်ရိုက်ပြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကဘယ်တော့မှကျွန်တော်ကဆန့်ကျင်တယ်လို့မဟုတ်ဆန်နေဝင်းပြောတဲ့စကားလေးကျွန်တော်မြန်ပြန်ကုန်လို့ပါတယ်ခင်ဗျာဝိထုရုပ်ရှင်ရိုက်ဖို့ကြောင်းမယ်ဆိုရင်ခင်ဗျာစိတ်ပြအဲ့ဒါပါလဲဆိုတော့ရုပ်ရှင်ဒီ director ရဲ့နှုတ်ပညာဖြစ်ပြီးတော့နော်ဝိထုဒီစာရေးဆရာအနုပညာဖြစ်တယ်ဒီရုပ်ရှင်ကားဟာကိုဝိထုကြီးကိုတရုပ်ဖော်နေရမှာမဟုတ်ဘူးသူကနောက်ထပ်နော်အနုပညာပစ္စည်းတစ်ခုကိုပရိသတ်ကိုချပြတာပဲဖြစ်တယ်ဆိုကျွန်တော်အဲ့မျိုးကိုခံယူပါတယ်ဒါကြောင့်မလို့နေဝင်အိတန်းတက်ကတော်တော်ပါတဲ့ဝိထုပါနေဝင်အိတန်းတက်ကတော်တော်ပါတဲ့ဝိထုဆိုကျွန်တော်ဝိထုတွေအများကြီးပါပါလေးတွေပါတော်တော်ပါတဲ့ဝိထုတွေရုပ်ရှင်ရတဲ့ခါမှာဟိုဖြတ်ချပြရတဲ့ပြဿနာသိမ့်မရှိဒါပေမဲ့ဒရိုက်တာကဖြတ်တာပဲအလိုင်းရဲ့အဓိကပေးချတဲ့ message ကိုပုံဖော်နေတာကဆရာကြီးရဲ့ဆရာကြီးကတော်ရဲ့မိကြပြီးရဲ့ဇလန်းဖြစ်တယ်။ဒေါက်တာမင်းခန့်အခန်းကနော်ဟိုသူနှစ်ခုမပြချင်ဘူး။နှစ်ခုပြလို့ရှိရင်ပေးသက်နေတဲ့ weight ပေးရမယ်နေအောင်နော် unbalance ပေါ့သူဖြစ်မယ်ယူဆဆိုကျွန်တော်သူယူဆလက်ခံပါတယ်။လက်ခံတဲ့အတွက်ကြောင့်ကျွန်တော်ပထမရေးထားတဲ့ဇာညွန်အားလုံးပြောနေကြတဲ့ဇာသိမ့်ပေါ့နော်။ဝိထုကိုအရင်ဆွဲလန်းခဲ့တဲ့ပေးသက်တွေကဇာသိမ့်မတူတာကိုမကျေနပ်ဘူးပေါ့နော်။ဇာသိမ့်မှာဒေါက်တာမင်းခန့်နဲ့တင်ထားတဲ့အကောင်ပြင်ရေးပေးခိုင်းတယ်အဲကျွန်တော်ကခိုးလို့လို့ဒီလိုလိုလေးရေးပေးလိုက်တယ်အတိပဲနှစ်ခွထွက်အောင်ကျွန်တော်ရေးပေးလိုက်တယ်အဲကိုဝိုင်းမကြိုက်ပြအောင်ပေါ်လာနော်ဒီဇလန်းကဒေါက်တာမြတ်ထွန်းနဲ့ပဲတိတ်မှပဲဆရာပေးချင်တဲ့ message ပို့မယ်ဆိုတော့ကျွန်တော်ကိုယ်တိုင်ပြင်တာပါကျွန်တော်ကိုယ်တိုင်ပြင်တာမှအဲ့ထမနော်အများပြန်ပြောနေကြတဲ့စကားလေးပေါ့မကျွလွန်မှုတဲ့လူရဲ့တော့ပဲရှိမယ်ဒါပေမဲ့အမှားကျွလွန်ပြီးတဲ့လူကအရေးကြီးတာနော်ဒီမှအောင်နောက်ထပ်မကျွလွန်မှုဖို့ရေနောက်ပြီးတော့သူ့လိုမှားတဲ့လူတွေတွေ့ရင်လည်းငါလည်းမှားခဲ့ဘူးပါလားဆိုပြီးတော့ခွန့်တက်ဖို့ရပဲလူတာပါဆိုဒီစကားလေးကအစ်စ်ပါဘုရားတမမှာပါပါဘူးကျွန်တော်ပဲထိုက်ရေးထည့်လိုက်တာပါဆိုတော့ကျွန်တော်စိတ်ထဲမှာတော့ကျွန်တော်ဝိထုကိုနှစ်ခါပြန်ရေးခွင့်ရတယ်လို့ပဲကျွန်တော်ခံစားမိပါတယ်ကျွန်တော်ဖြည့်ဆည်းမိလိုက်တယ်လို့မခံစားမိပါအဲ့ဒီ dialogue တော်များများဝိထုတွေမှာပါပြီးသားပါဆိုတော့ကနာမည်ကြီးသွားတဲ့အခါပေါ့နော်လက်ညှိုးလေးနှချောင်းနဲ့ဆိုတာဝိထုတွေမှာတော့လက်ညှိုးလေးတစ်ချောင်းနဲ့ပေါ့နော်ဟိုတချို့လည်းကျွန်တော်လာပြီးတော့ဝိပန္နာရှိပါတယ်နော်အသက်20ကျော်မိန်းကလေးတယောက်ကအသက်40ကျော်ပေါ့နော်ဆရာဝန်ကြီးတယောက်ကိုမျက်နှာနာတိလက်ညှိုးလေးနှစ်ချောင်းနဲ့ထိုးပြီးတော့စကားပြောတယ်ဆိုတာအယူသေးတန်ရမကြဘူးလားဆိုတော့မင်းကျွန်တော်တော့ဖြားရောက်တာလေတူတူကျွန်တော် character ကကျွန်တော်အမြဲပြောပါတယ် तू ကရက်ပေါ်လော်လီမှုနဲ့ဖြားရောက်တဲ့ character မျိုးမဟုတ်ဘူး तू ကနော်ဟိုအစင်နှန်းရှိတဲ့ business လုပ်နေတဲ့မိန်းကလေးတယောက်
နော်အဲ့မိကလေးတယောက်ကနေပြီးတော့စိတ်ညစ်စရာတွေများပြီးတော့နော်ဟိုခေါင်းကပူလောင်ပြင်းပြပြီးတော့နော် depression ရနေတဲ့ဆရာဝန်ကြီးတယောက်ကိုစိတ်ကြည်တအောင်ထွက်ပေါက်ပြီးတဲ့အနေနဲ့ဖြောင်းတဲ့မိကလေးတယောက်အဲ့မိကလေးတယောက်ဆိုရင်ဘယ်လိုဖြားရောက်မလဲကျွန်တော်စဉ်းစားကြည့်ရတယ်စဉ်းစားကြည့်ပြီးတော့တကယ်တမ်းပြောရရင်တော့ဒီဝတ္ထုရေးခဲ့တဲ့ချိန်က2008ခုနှစ်လုံခဲ့တဲ့10နှစ်ပေါ့ကျွန်တော်အသက်ကအဲ့တယောက်ကမြတ်ထွန်းအသက်ပေါ့နော် 46 လောက်အဲ့လောက်မှကျွန်တော်ရေးခဲ့တာပေါ့ဆိုတော့အဲ့ဒါလေးတွေကျွန်တော်အခြေခံပြီးရေးခဲ့တာပါပဲတကယ်ရှင်ထွက်တဲ့ချိန်မှာ professional ကြကြဝေဖန်တဲ့လူတွေရှိတယ်ရှိတော့ overall အနေနဲ့ချီးကျူးကြပေမဲ့အဲ့ဒီမှာဒေါက်တာမြတ်ထွန်းကမေမျိုးမှာ lecture ပေးတဲ့အခါနော်အဲ့လိုအပ်ထားတဲ့နည်းနည်းလေးရှင်းနေတယ်ဆိုပြီးတော့ဝေဖန်တဲ့လူတွေရှိတယ်ကျွန်တော်မှတ်မိပါအဲ့တုန်းကအဲ့ခန်းကိုဖြတ်ဖို့ကျွန်တော်အကြာကြီးခြေုံချတော့ကျွန်တော်စဉ်းစားတာဘာဖြစ်လို့လဲဆိုတော့ကျွန်တော်စလိုက်ကပြောမှာ medical environment ဖြစ်တယ်သူပြောမှာဆရာဝန်တွေကိုပြောမှာသူကဆရာဝန်ကြီးတယောက်ဆရာဝန်ကြီးတယောက်အနေနဲ့ဆရာဝန်တွေကိုပြောမှာတကယ်တမ်းပြောရင်အစားဆုံးအင်္ဂလိပ်လိုပြောသွားလဲရတာနော်ဒါပေမဲ့ကျွန်တော်လဲ bilingual သုံးတာပါလေသုံးတာပဲဆိုတော့ရောပြောလဲရတယ်ဒါပေမဲ့တချို့စကားလုံးတွေကပြန်မရှင်းအောင်တချို့စကားလုံးတွေကိုပြန်ရှင်းရင်ဒါဆရာဝန်ချင်းပြောတာမဟုတ်ဘူးအဲ့တော့ပြန်ရှင်းတဲ့အခါမှာအမှတ်တမဲ့လိုလိုနဲ့ရှင်းတော့အောင်လေသူပြောလိုက်တဲ့စကားကို तू ကပရိသတ်နားမလည်မှာဆိုလို့ repeat လုပ်တာမဟုတ်ဘူး तू လေးနဲ့စေချင်လို့ repeat လုပ်တာပေါ့နော်အဲ့လိုပုံစံဖြစ်အောင်ဘယ်လိုရေးမလဲပေါ့နော်အဲ့ဒါကိုကျွန်တော်တော်တော်ကြီးကိုခေါင်းကြီးပူအောင်စဉ်းစားရတာပေါ့စဉ်းစားပြီးတော့ရေးပါရေးပြီးတော့နော်ဒရိုက်တာကပြကြည့်တော့တိတ်ရှည်နေလားဆိုတော့ဒရိုက်တာကဒါကားရဲ့အသက်ပဲဆရာဒီကားကဒီ message ကိုပေးချင်တာကျွန်တော်ဖြတ်ဖူးဒီတိုင်းရိုက်မယ်ဆိုတော့သူကယူသွားပါလေယူသွားပြီးတော့ပြေးကြီးပေါ့နော်ပြေးကြီးကိုပေးတဲ့အခါမှာဒီ clear တော့တော်ပါတယ်လူချင်းလည်းယဉ်နေနေပြီသားဆိုတော့ကျွန်တော်လာမိပါတယ်ဒေါက်တာမြတ်ထွန်းကိုဘယ်လိုပုံမှန်ဖြစ်စေချင်လဲပါလဲပေါ့နော်ကျွန်တော်လည်းသူ့ကိုလမ်းညွှန်ခဲ့တာရှိပါတယ်အစားအဆုံးသူ non stop ပြောသွားတာအလောက်ရှိတဲ့ dialogue ကိုသူအလွတ်ကျက်ပြီးတော့အစားအဆုံးကိုသူနော်ဂျားထဲမှာ cut မဖြတ်ဖ ೇನೆ ကိုသူပြောသွားတာတော်တော်ကောင်းပါတယ်ကျွန်တော်ကြည့်ရအားရတယ်ဒါပေမဲ့ဟိုပေးသက်ကတော့ဘာဖြစ်လို့ဒီခန်းဒီမှာတော့ရှည်သွားလဲဆိုနည်းနည်းအိုင်သွားတဲ့သဘောမျိုးလေးပေါ့အဲ့လိုမျိုးလေးပြည့်ရအဲ့တော့ခြုံပြောရရင်တော့ကျွန်တော် medical environment နဲ့ပတ်သက်တဲ့ဇာလမ်းဖြစ်နေလို့နော်စိတ်မချလို့ကိုယ်တိုင်ဝင်ရေးတဲ့သဘောတော့မဟုတ်ဘူး။ဒါပေမဲ့ဟိုကျွန်တော်ကိုယ်တိုင်ကလုတ်ပေးခြင်းနဲ့စေတနာလေးရှိနေလို့ဝင်လုတ်တယ်လို့ပဲပြောရမှာပါ။ထုတ်လုတ်တဲ့လူကိုတော်တော်ကျေးဇူးတင်မှာပေါ့နော်။ထုတ်လုတ်တဲ့လူကလည်းမနွယ်ဘူးပေါ့။ပိုင်ဖြူပြည့်ရဲ့အမေမနွယ်ဘူးကသူ့သမီးကိုမေဂျာလူနေရာတိကျဆောင်စေခြင်းလို့ကျွန်တော်လာပြီးတော့ကမ်းမှန်းတော့ကျွန်တော်ဆရာစိတ်တိုင်းကြနော်လုတ်ပေးပါမယ်နော်။ဆရာဇာလမ်းမထိခိုက်စေရပါဘူးပြောတာပေါ့။ပြောတဲ့အခါကျတော့ပိုင်ဖြိုးသူကကျွန်တော်ရဲ့စေပညာဆိုင်ရာတပည့်ဖြစ်တယ်သူကပတ်တူချောင်းသူအဲ့ချိန်တော့ဒါပေမဲ့သူတည်ုပ်ဆောင်မှုကျွန်တော်မသိနည်းမသိတဲ့အခါကျတော့ကျွန်တော်နည်းနည်းလေးခြေထုံချတော့ဖြစ်ခဲ့ပါသေးတယ်အမှန်တွေကပိုင်ဖြိုးသူအရင်တည်ုပ်ဆောင်ထားတဲ့ကားနှစ်ကားပေါ့ကျွန်တော်ပြအဲ့နှစ်ကားမှာအထူးဖြင့်ကုမ္ပဏီကားမှာပေါ့နော်ပိုင်ဖြိုးသူရဲ့မူရကိုကျွန်တော်တော်တော်အံ့ဩတယ်တော်တော်အံ့ဩပြီးတော့မင်းသမီးအငယ်လေးတယောက်နော်အဲ့လောက်လုံနိုင်တယ်ဆိုတာကျွန်တော်တော်တော်ချီးကျူးတယ်သူ့ကိုခေါ်တွေ့တယ်ခေါ်တွေ့တဲ့အချိန်မှာကျွန်တော်ပြောလိုက်တယ်နော်ဆက်သွားအချက်ကလေးပေါ့နော်သူရှိမှလည်းအဲ့လိုပဲဦးမြတ်ထွန်းစိတ်ဝင်စားတဲ့မိန်းကလေးရှိခဲ့ပြီးတယ်ပါမတော်ဘူးလေသူနဲ့ကြမှာနည်းနည်းပါသွားတာနည်းနည်းပါသွားဆိုတာသူ့မှာသူများနဲ့မတူတဲ့အချက်ရှိနေပေါ့လှတာတသက်မဟုတ်နိဆက် classic ဖြစ်တာနဲ့ mysterious ဖြစ်တာအဲ့ဒါလေးကိုပေါ်လင်အောင်လုပ်ပါလို့သူကိုကျွန်တော်မှားလိုက်တယ်မှားလိုက်ပြီးတော့သူလုပ်ပြီးတဲ့ခါမှာကြည့်တဲ့အခါကျတော့လေကျွန်တော်ပြောတဲ့အတိုင်းသူလုပ်ထားတာတွေ့တယ်အဲကျွန်တော်အားရပါတယ်ပြည်သူကတော့ဘာထူးပြောစရာလို့လဲပြည်သူကငကိုရီးယားကသူကနော်ဟိုအမူယာမှာသူကမှော်ဝင်တဲ့လူတယောက်ပဲပြီးတော့ကျွန်တော်ရွေးတာလေကျွန်တော်ရွေးတာကျွန်တော်ကနော်ပြည်သူကဒီအသက်မဟုတ်ဆိုတာကျွန်တော်သိတာပေါ့နော်ဒီအသက်မဟုတ်ဘူးဒါပေမဲ့ကျွန်တော်လည်းတိတ်အရွယ်တင်တယ်လို့ရည်ထားမိတာပေါ့တိတ်အရွယ်တင်မှလည်းပန်ဖြူသူကဖြာရောင်းလို့တင့်တော်ပါလေနော်ကိုဝမ်းရဲ့ရုပ်ကိုအဖိုးရုပ်ဖြစ်အောင်သူကချကျင်တယ်ကျွန်တော်မဟုတ်မျက်မှန်လေးတက်နော်ပြည်သူကကျွန်တော်ပြောတာဗာမျက်မှန်လေးတက်စကားပြောရင်ဒါပြောနေကြနော်ပေးစက်နည်းနည်းလေးနှေးပြီးပြောတိတ်ကြီးရုပ်ကိုမချနဲ့အဲ့လိုပြောတော့နောက်ဆုံးเนาะအဲ့ဒါဆရာရဲ့ကိုဝိုင်းကိုကူပြောပြပအောင်ကိုဝိုင်းကတောက်အတင်းရုတ်ချခိုင်းနေတယ်ဆိုတော့เนาะကိုဝိုင်းကိုကူပြောပြတော့ကျွန်တော်နဲ့ပြည်သူနိုင်သွားတယ်ပေါ့เนาะမတ်ခိုင်ကြီးကတော့ထွေထူးပြောနေကြာကိုမလို့မတ်ခိုင်ကကျွန်တော် request ဆုတ်တာပါကျွန်တော်ကမနှွေကိုပြောတာเนาะဒေါ်သစ္စာခံတိတ်နေတယ်ဆိုတာသိပါတယ်မတ်ခိုင်ကြီးလို့လူမျိုးသုံးဖို့အတွက်ဆိုရင်เนาะဇက်ကောင်ဝိတ်ကကြီးလုံးအကြီးနေတယ်ပေါ့เนาะဒါပေမဲ့ဝိထုရဲ့မှာစကားပြောနေပဲပါထားပြီးတော့စင်းနေနေပြမထားတဲ့အခန်းတခုကိုကျွန်တော်ထည့်ရေးပါအဲ့ဒါပါလဲဆိုတော့ဘိုးတယ်တိုက်ထဲမှာမေဂျာဗျူနဲ့အမှတ်တမဲ့ဆုံးတဲ့အခန်းဝိထုတဲ့မှာတော့ကျွန်တော်ရေးထားတာ
ဘိုးတဲ့တိုင်းမှာဆဝူးရဲလေးလို့ပဲပြောထားတာအဲ့ဒါကိုကျွန်တော်ကဆွဲထုတ်တာဆွဲထုတ်ပြီးတော့အဲ့ဒီမှာမင်းသမီးနှစ်ယောက်ကိုကျွန်တော်မျက်လုံးပြိုင်ခိုင်းမှာဒါနဲ့ဆင်ကျင်တုံတရားစီကျင်ထိုးရမယ်စစ်ပွဲအဲ့ခါကိုကျွန်တော်ရေးမှာဆိုတော့ကျွန်တော်အဲ့ညမှာမခိုင်ကြီးကိုဖြစ်စေချင်တာမခိုင်ကြီးကမေဂျာဘီကိုတိနေတဲ့အတိုင်းမတိညာအောင်ဆောင်ပြီးအမှတ်တမဲ့ထွက်သွားတဲ့အမှုရာလေးကိုကျွန်တော်မခိုင်ကြီးနဲ့စိတ်ကူးရင်ကြည့်တာရင်ကြည့်နေဆိုတော့နော်အဲ तू ကအခုချိန်မှာအဲ့လောက်ခန်းနေနေနဲ့အရန် level မှာတိ့ဆောင်တဲ့မင်းသမီးမဟုတ်ပေမဲ့နော်ထောက်လို့တဲ့လူတွေကနော်ဟိုမင်းသမီးတယောက်ငားမှာပေါ့နော်အဲဒါပေမဲ့ကျွန်တော် request ဆိုတော့မန်နွေကကျွန်တော်ကိုအလိုလိုက်ပြီးတော့မခိုင်ကိုငားခဲ့တာပါအဲ့တော့မခိုင်ကြီးကောင်းတော့ဘာပြောစရာလုံးလဲလို့ပြောရမှာဖြစ်ပါအဲကျွန်တော်စာရီတမမြဲရေးနေကြပါကျွန်တော် crazy ဖြစ်ခဲ့တာအမှုပညာတကယ်ဖြစ်လာတာဆရာဝန်နော်ဒါပေမဲ့ဆရာဝန်လုတ်ပြီးနှစ်ပေါင်းများစွာကြာပြီးတဲ့ခါကျမှအနေမြင်ရလောကကိုပြန်ဝင်ရောက်ခွင့်ရတာပေါ့နော်ပြန်ဝင်ရောက်ခွင့်ရတဲ့အချိန်မှာလေပထမဆုံးဝင်ရောက်ခဲ့တာစပ်ပီလောကစပ်ပီလောကတွေဝင်လိုက်တဲ့အချိန်မှာမမြုံလင်းထားတဲ့အောင်မြင်မှုတွေရခဲ့တယ်ပေးသက်ကကျွန်တော်နည်းနည်းထွေးထွေးကြိုဆိုကြရပေါ့နော်ဒီအခုတခါမရေတရေထပ်တိုးရတာရုပ်ရှင်လောကရုပ်ရှင်လောကကိုကိုယ်ဝါသနာမပါလို့လားဆိုပါတာပေါ့နော်နောက်ပိုင်းမှာအသက်အရွယ်ရတာဝန်တွေရဗမာကားကြည့်တာနေသွားပြီငငယ်တုန်းကဆိုရုံတိုင်းပြည့်ကြည့်တာပြီးတော့ငါသားဆိုဘလို့ရိုက်မှာစာကျွန်းလေးကိုဘလို့ရေးလိုက်မှာစသဖြင့်စေကူးရင်းနေတဲ့ကိစ္စနော်တကယ်လို့ကစာကျွန်းစုရမယ်ဆိုရင်တော့နောက်ထပ်စာကျွန်းအခုကျွန်တော်နှစ်ကားရေးထားတာပေါ့နော်တစ်ခုကအနေဝင်တက်တယ်နောက်တစ်ခုကပန်းတောင်ပေါ့နော်အဲ့ဒီနှစ်ကားနောက်ပိုင်းမှာကျွန်တော်ရောင်းထားတာဝိထုနောက်ထပ်နှစ်ပုတ်ရှိသေးတယ်ဒါပေမဲ့ကျွန်တော်စာကျွန်းမရေးပြတ်တော့တကယ်လို့ကနော်အကယ်ဒမီရခဲ့မယ်ပြီးတော့ပေးသက်ကလည်းကျူစုနေဦးမယ်ဆိုရင်တော့ကျွန်တော်မအားတဲ့ကြားတွေကနော်ဇာညွန်းလေးဆက်ရေးပြဦးမယ်လို့ထင်ပါတယ်အပိုင်ကြီးတော့မပြောနိုင်ဘူးပေါ့နော်ဒါပေမဲ့မရခဲ့ဘူးဆိုရင်တော့မှဒီလိုခံမှန်းပေးကြတဲ့အဆင့်ထိရောက်တယ်ဆိုတာနဲ့တင်မယ်နော်ကျွန်တော်အတွက်ပေးသက်ရင်းနဲ့နော်စုရွေးချယ်ရေးဖွဲ့ကျူစုမှုအင်ပတန်ကြီးမားပါတယ်အဲကျွန်တော်ပီတိအများကြီးဖြစ်ရပါတယ်လို့ပဲပြောချင်ပါတယ်